ိသတ်များရှင်အစရွန်လွမ်းပိုင်ကတော့အမိုက်စာအတန်ပါဝါရီနဲ့အတူပရိသတ်တွေကိုဆွဲဆောင်ထားပြီးအကောင်းဆုံးသောသတိချင်းများကိုဖျော်ဖြေတင်ဆက်ထားပြီးပရိသတ်တွေရဲ့အားပေးချစ်ခင်မှုတွေကိုအခိုင်အမာပြေဝါရရှိထားတဲ့အစရွန်ကောင်တယောက်ဖြစ်ပါတယ်အစရလွမ်းပိုင်ကတော့အခုလိုချိန်ကာလတွေမှာဆိုရင်တော့ဇလန်တွေမြရိုက်ကူရင်ကြောညာများရိုက်ကူရင်အလှတပ်ပုံမြရိုက်ကူရင်တဲ့ဘဝကိုအေးချမ်းချမ်းသက်သာရပဲဖြတ်တန်းလက်ရှိနေတာကိုတွေ့နိုင်ပါတယ်အခုတခါမှာဆိုရင်အစရလွမ်းပိုင်ကပရိသတ်တွေနားထောင်ဖို့တချင်းတစ်တွေဖန်တီးနေတဲ့အကြောင်းကိုအခုလိုပဲပြောပြလာခဲ့ပါတယ်သူ့ရဲ့ Instagram Story မှာရေးသားဖော်ပြထားတာကိုပရိသတ်တွေအတွက်ပြန်လည်တင်ဆက်ပေးလိုက်ပါတယ်ရှင်